မာတေဘဝတောတယဒုက္ခေတိကာယုကောဘဝသဝေတိယောဝေဝဇံအလုံးသောနိုင်ငံသူနိုင်ငံသားတို့တည်းအတွင်းယပြန်နေကကင်းပါစေ။ဒုက္ခဝိနေတ္တုတောကပြောက်ပါစေ။ယောဂဝိနေတ္တတုယောဂမန္တမြပြောက်ပါစေ။ဘဝတုန်တယံဘိကတိယကတိ။အန္တရကတိကြောင့်ကြံကတိသုယကတိပြဘာရကတိကလူကြီးညပါစေ။ဒုက္ခမချမ်းသာတယ်ဘယ်ပိုင်ဆိုင်ပါစေဒီကယုံကောဘုရားအတ္တတရားကြောင့်ရှိကြပါစေဥ၍အာဒနာရိယဒုက္ခတိုင်ဒုက္ခလာရှိသည်နှင့်လျော်ကြည်စွာရှိကိုခြင်းဤတရားမြတ်လူကြီးတရားပုဇော်ခြင်းတရားအယုတ်တူခြင်းတရားဖြစ်တော်မူသောအရာအမြဲဆုံးယရဏတရားအမြဲဆုံးယရဏတာကအမြဲဆုံးယရဏဟုဆိုတော်ယရဏမြတ်သုံးပါးနှင့်ငါဇာသမာဓိကိုယုံတင်မြတ်လို့လဲဆုံးမို့၍ရှိခိုးဘုရားသောဘုမြောင်းမှန်သောဘုရားလေးရာယတုတော်ပုဇွန်တတကိစ္စပနာမကာမဝဇရကုတုကံစေရဏတရဏကုံသုံးသာနေတကွာကုသတော်တိလာတော်မြတ်တို့ကိုခံယူဆောင်ရှောက်ဆောက်တည်ချခြင်းတို့တော်တိလာကုတုကံစေရနာယံတံဃာတော်ရှင်မြတ်တို့ကိုဘုမြင်ညာခြင်းတို့တော်တမနာနေသဒသနာမင်္ဂလာကုတုကံစေရနာယံတံဃာတော်ရှင်မြတ်တို့ဟောညွန်ပြတ်သားဆုံးဆုံးမတော်တရားဒေသနာတော်မြတ်တို့ကိုဒိုင်းနာကြည်ကြံကျူးစွာဘုရားတော်ကြားခြင်းတို့တော်ဓမ္မတော်ဝနာကုသိုလ်ကံစေနာယေတဝတ္တဝေဒနဇဝေအောင်ဇာမှုတို့ပြုလုံးစွာမြတ်ကြတော်ဘီယဝဇပတ္တိဒါနကုသိုလ်စေနာယေတဝတ္တဝေဒနဇဝေတောက်ကောဘုတ္တဆုဆုရင်ကိုစကန္နုရကြရခြင်းတို့တော်ဒါနကုသိုလ်ကံစေနာဤတို့များမြတ်ဘဝတော်စေနာရရတော်ကြောင့်ဘယ်နေပါကတော့မယတိရှိပါယတမျိုး၅ပါးပေးရှိပါတန်ဇေဝနာမျိုး96ပါးဝိပယတိတရား၄ပါးပြဒနာတရား၅ပါးဥမကကတိံယံတို့ယေနိယေအတရှိခြင်းစင်သားခြင်းချက်တာကြီးခြင်းခွန်အများခြင်းဉာဏ်ပညာကြီးခြင်းဘုံတကုအနုဘောကြီးခြင်းနှင့်ဣဇုံဤလေအဇုံဘဝနောက်ကလည်းနဲ့ဤရတခင်ပြောခြင်းတို့ကျောရှင်စံစရာဖြစ်တော်မြတ်တော်အသင်္ကတအိပံရွှေတီမြတ်ကိုသင်မြန်စွာရလူရောက်ပေမြတ်မောက်ပြည့်ွယ်နိုင်ကြသည်ဖြစ်ကြပါစေ။ဟံပတေဒီတရတေနသဟနဝေကံသဗ္ဗတာဂတံသုဘောဒတတေလံသမာဓိယာမအရှင်ဘုရားဘုရင်တော်များသည်အရတကုံသုံးပါးနှင့်တဘဝငါးပါးကိုးပါးတော်သီလတော်မြတ်ကိုခံယူကျင့်သုံးဆောင်ရှာသောတိပါကုန်၏အရှင်ဘုရားဒါနလူတန်သွန်သင်္ကန်းကြောင့်ရရှိလို့စိတ်မတော်သူစဉ်တရားတို့ပါစေငါတို့ကြိုးပမ်းမေတ္တာစွာကြောင့်ရဟန်းရှင်လူပြိမာဘုရားရှင်စင်တရားတို့ပါစေသက်စီကျမ်းမာသာဒနာကိုညာလက်တွဲစ
song xiao lie dong ge meta to ba ji tadhi yoga pisen kwa jama chanda jama ji sila nabi kisen we ye e jama ji bhava be เสวยเยยะปาสิสังฆะเตเสวยเยยะปาสิโลสงเนอาสวาตะตะวัย ทังกาโกเสติวาสิยะโมเวทังเปนะโยจิมายวาโตยตะกาสิยาทุโรเมยะสีเส Om Shri Doye Jambaze Ule Jamba Sanchanda Dadana Pyunaya Vade Uzao Nandaya Shato A Lakwa Tina Mavaze Luya Zanda Madamiya Maudaranda Pivazi Idamet Mami Madawakaya Manuwami Idamet Hana Idamet Dinayani Idamet Avana เอตันตะอิสเนโยอตุอิระเตกะตะนะวะกะตะวะนะกะเตวะตะนะเตนะนะกะตะวะตะมาอัปปะมาติณะตัมปะติธะ เนตตนารณเตณตนายาชอบเสนเนชิกุตรอกอสาตะกะเนตันโตยาชิเสนเนจอกุเนกุรุเวตันตะโมลายาติปาสุลาเกจองกูเยตะเนลาเนมันเลไดเดราจิมันเลไดเมียว ပြီးရှိတော်ဘုရားနဲ့ချမ်းသာတာယာရက်ွက်ချမ်းမြောက်စီမာစီသာသနာရေတာဝဲအတွင်း၌တတိပဒဝိပဿနာဘာဝနာတရားရှုမှတ်ပွားများအားထုတ်နေတဲ့ညကိုတော့ရရှင်လို့ရောက်ပြီးကိုရောစံပြိတ္တပေါင်းတော်ကောင်းတို့အားတည်တင်တည်တဲ့မတ်တဲ့မတ်တဲ့ဆောင်းတဲ့ဆောင်းတိုင်းဆောင်းတဲ့တရားတို့တာကြောင့်ဟောတာကြီးညိုပေးမယ်တရားကဘာလုပ်ကြမလဲ เทอโรเดบาเตยะเดโดเตยะเดตะนาโรกุมุจังเตนะภะโตจังอะลุนโนเตยะนะเวทะปองตุโรกองเตกะยะโหกะลีเรจีนะตวะกะเนนะชายะเปยะกุโนอะยงจุยโตอะตะจะบาอะลุนโนโจตะจะยะโหกิตะโรจังไตตะบองยะสุอากะ อนันโตอนันตังคะวะพะยาสิกุติปัญญาปะสิกุจะยะอังพุทธะกุณโณมังคันติโย
Na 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 ba ba ya ya ko bi ya ya ba ya ya ko bi re na sa ya wa la na na ma ri ja ne ne ja ma da da wa pa ne ta ga wa chan mya si da wa da ma da ne tong chan pyo nei dai no mu ja de ya chin lu yogi tu ro sin pre da te go metta po ja ya a sa ya wa la na na da dai
Oda oje ambedata. Oare atamave. Chamira auzimas lakte oje are. Shendu mebya chandazi. Begge baze sum chayet da ondo. Beya bau wejasi. Onyo luya manandia. You got that ink is on there. And I'm back. For your day, your day, they jumped up a ยาโลโยเตโตยาโบเมนตะโตอิริยะโตเตโตอิริยะโบเวนายุนายะบาลีกองโนยะยะดาดากองโนยะยะบาลีโตเมนตะโกวะอะชิกันตะสาเซหตันสาเซบิโรโหปิเมเตยากะอาลุจะเนเตยาโตเตมาเตยะเล Maybe hold it there. I look jam. Kuluya me look. Dia madama dia. Jeda way a drin lita ne bogurega. Maluya ba. Taya atoya ba. Taya shuya ma dea maya ma dea bwamia ya ma ga pazuye dao. ကိုယ်တော်ဝန်ဆိုတော့ကိုယ်တော်ဝန်ကြည်ပြုံးဖို့မလိုဘူးလားလို့လားဟောဘုံညောပြဆရာတော်ဟောဘုရားဘုဇူတော်အလုံးလုံးဘုရားဘုဇူတော်တရားတိုင်းဘုရားဘုဇူတော်တရားမဲ့ဘုရားဘုဇူတော်နော်အဲ့တော့အဲ့ဒီတော်ဝန်ကြည်ပြုံးရင်ဘေးက เมยังเกเมอันเดียเกเมโกยาชินิเกเมเตยาโกเตยานิพพานเตยาเรยานัยนากาโกลุเตอลุกะยะปาวามั่นล่ะเปียเตยาไตนิสระสิทธิ์ใหญ่หมดตมาธิยะหมดสิทธิ์ติตู้ตัดหลุออมเมหมดเตยาโตไทนิพี้มาสิทธิ์ติยะไม่ใหญ่ตัดหมดสิทธิ์ติไม่ตู้หมดส่วนเองก้าวมามั่นล่ะเปียตบอปอกาบาลุจะมะเลยส่วนเองโกอลุ โกโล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 
ေပွားများရမှာဘာလို့ကြာမလဲမေးရင်တရားအလုံးလောက်ကြရပဲဘာလို့ရမှာလဲဘုကကအမေးလေးနဲ့မေးတော့ဘာလို့ကြာမလဲဆိုတော့ဒုဗိဒတ်တွေအခုဘာတွေလုပ်နေကြလဲကျေလေးပြောတရားအဲ့တော့တရားအမတော်ပဲနဲ့လူမှုရေးအလုပ်တွေလုပ်နေလို့အဆင်ပြေပါမလားစီးပွားရေးအလုပ်တွေလုပ်နေလို့အဆင်ပြေပါမလားတမန်ကဆံကနေလို့ရောအဆင်ပြေပါမလားဝိဇိတန်းကျင်နေပြီးတော့ဝိဇိတန်းကျင်အလုပ်လုပ်လို့ရောအဆင်ပြေပါမလားဝိဇိတန်းကျင်လုပ်ရင်ဝိဇိတန်းကျင်လည်းအကျိုးပေးမယ်တမန်ကဆံကလုပ်ရင်တန်ခမဆံကပဲအကျိုးပေးမယ်ကြက်ကြနနလုပ်ရင်ဘယ်လိုအကျိုးပေးခြင်းရတာလဲကြက်ကြနနအကျိုး
ပေးခြင်းရတရားလို့ကိုကြာကြာနာနာလုံးကြာဝိရဒံကြီးမလုံးကြာနဲ့စာကောင်းတောက်ကောင်းအော်အနေနဲ့မလုံးနဲ့နေဖို့အစဉ်ပြေဖို့လောက်ကလေးနဲ့လေမလုံးနဲ့ကိုလုံးကိုလုံးကြာသဘောပေါက်လားဗျအဲ့တော့ဘာလုံးကြမလဲဘာလုံးနေကြတာလဲလို့မေးရင် တရားအထုတ်နေကြတာဘာဖြစ်လို့တရားအထုတ်တာတော့စက်မေးပြီတန္တရာတိဟုသို့ဝစီရအပေါင်းမှာကင်းလို့ထွန်းပြောဖို့တရားအလုံးလုံးတာတရားအလုံးလုံးရင်ဘာတွေရမှာလဲစိတ်တွေချမ်းသာမယ်ကိုယ်တွေကျန်းမာမယ်စိတ်တွေစင်ကြယ်မယ်စိတ်စည်းရဲ့ခြင်းတွေကလွန်မြောက်မယ်ကိုယ်စည်းရဲ့ခြင်းတွေကလွန်မြောက်မယ်သောကပရိ ဒီဝါဒီကလုံချင်မောင်းမင်းငိုကြွေးခြင်းတွေကလုံမြောက်မင်းမဉ္ဇဉ်ဘုံညာရမယ်ဒါကြောင့်ဒီအလုံးလုံကြရတာမယ်လားဗျာကုသိုလ်ဆိုတာလုံချင်လဲလုံမလုံချင်လဲပဲလုံအလုံးလိုက်ဆိုမယ်ကုသလာအနာဝဇဒုက္ခဝိပါကလက္ခဏာ ဘာပြောတော့မနေ့ကပြောခဲ့အပြင်းမရှိကောင်းကျိုးပေးတာကိုကုသိုလ်လို့ခေါ်သည်မနေ့ကမှဟောခဲ့တာမဟုတ်လားမနေ့ကဟောတဲ့တရားလေးကဘာလဲကုသိုလ်စိတ်ရသက်ရှိပါစေဆိုတာတရားထိုင်တာကုသိုလ်လားအကုသိုလ်တရားမတ်တာကုသိုလ်လားအကုသိုလ်တရားပွားများတာကုသိုလ်လားအကုသိုလ်လား ဈဉံလျှောက်တာကုသိုလ်လားအကုသိုလ်လားအဲ့တော့ဈဉံလို့သာပြောတာတို့ဈဉံကောင်းကောင်းလျှောက်ကြလားဗျကြဲကြဲလေးပြောနောက်ကဆရာလေးတွေကမလျှောက်ပါဘူးပြောပြီးတော့ရှေ့အခုဒီမဲ့ဓမ္မယုံမှုရလျှောက်ပါတယ်ဖေဟာတဲ့ယောဂီတွေဈဉံမလျှောက်တာကဓမ္မကတိကတွေရဲ့အပြစ်လားဓမ္မယုံမှုရဲ့အပြစ်လားသိရင်ပြီးတာပဲသိရင်ပြီးတာပဲဓမ္မ ယုံမှုကကြည့်နေရမှာဘုန်းကြီးတွေကလိုက်ကြည့်တယ်လို့လားကဲမေးမယ်တို့ဥစာကြီးဥဏ္ဏဒမိလားဥဏ္ဏဒဓမ္မယုံမှုဥဏ္ဏဒဟိုဓမ္မအောင်းတော်ကလေမိလိုက်ဘူးအဲ့တော့ဘုန်းကြီးကသူတရားသူဟောပြီသူကြောင်းတဲ့သူတွေကလေယောဂီတွေဈဉံလျှောက်လားတရားထိုင်လားဘာလုပ်လဲဘာမလုပ်လဲကြည့်ရမှာကဘာစုအလုပ်တော့ကြဲကြဲပြောဟေ့အဲ့တော့ဓမ္မယုံမှုကအလုပ်လုပ်တာလားအလုပ်မလုပ်တာလား ကြည့်ုံလေးကြည့်တာဆုံးပါသေးပါဦးမဆုံးပါသေးဘူးအဲ့ဆုံးမပါဘာလို့တာဝန်တော့ဓမ္မယုံမှုတာဝန်သိဖို့ရေးကြည့်တယ်နော်ဘုညာတိုင်လည်းမီးဒီယာမပိတ်ကြဘူးပြောတော့စင်ကြီးကပေးသေးတာပါတယ်မောင်မာဆိုးလို့တဲ့ဆွေးရှောင်းနေရှိလို့မောင်မာဆိုးလို့တဲ့အကြောင်းပြတယ်နော်အဲမီဒီယာလင်းထင်းဟိုဘက်လည်းမမိတ်ဒီဘက်လည်းမမိတ်မိတာကမေကိုဥမကိုဟုတ်တယ်မလား အဲ့တော့ဘာလို့ကြမလဲဆိုတော့ကိုယ်လုတ်ကလေးကိုလို့ဓမ္မယုံမှုကဓမ္မယုံမှုအလုတ်ကလေးလုံမေပြောတင်တာလေးပြောဆိုတင်တာလေးဆိုထိုင်းနေလို့ရှိရင်ထအခိုင်းမငောက်ခိုင်းမှုနော်ဓမ္မယုံမှုငောက်ရမှာလားမေတ္တာနဲ့နေတဲ့နေရာမေတ္တာနဲ့ပြောဆိုရမှာတချို့ကယာဓုလေးများပေးတယ်ပြိတ္တရာဓုလေးအသုံးချကြတာတချို့တချို့ဒီလက်ရှင်နေရာလေးယာဓုတောင်မပေးဘူးငောက်ချင်ပန်းနေတာလုံးလို့ပြာရဖို့ခက်လို့ရိမ့်တာပါ
ပြနေကြတာတို့သိမ့်မုံနာအာနာပါဝါပြရင်သိမ့်မုံနာယောဂီဖြစ်ဖြစ်တန်ခါဖြစ်ဖြစ်လူဖြစ်ဖြစ်အာနာပါဝါပြရင်သိမ့်မုံနာတို့ယောဂီတွေဘယ်သူငါဘူးတို့ဟုတ်တယ်မလားမြစ်တာနဲ့နေတဲ့နေရာမြစ်တာနဲ့နေတဲ့ပြောဆိုဆက်ဆံပြီးတော့ဟဲ့ယောဂီအဲ့လိုစဉ်းညာမလျှောက်ဒီလိုစဉ်းညာလျှောက်ယောဂီတိုင်းမနေနဲ့နော်ရိတ်တာရိတ်တာရောက်တော့လေတိုင်းမနေနဲ့အဓမ္မယုံမှုကပြောရမလားမပြောရမလားအမြဲနေတဲ့ရိတ်တာယောဂီချက်တည်းကပြောရမလားမပြောရမလားပြောရမလားမပြောရမလားမေကြီးယောဂီရိတ်တာအမြဲနေတဲ့ယောဂီတွေကလည်းမဆုံးမမပြောဘူးဝိဇ္ဇတန်းကြီးလေးနေစကောင်တောက်ကောင်နေကောင်းအောင်လို့နေုံလောက်ကလေးနေရင်ကတော့အလကားနေရင်အလကားပဲဖြစ်မှာပဲဟင်အလကားနေရင်ဝိဇ္ဇတန်းကြီးနေရင်တမန်ငါးဆန်းကနေရင်ကြာကြာနာနာနေရင်ဟ
ဟာရင်းသာရောက်သွားရင်ရုပ်ရောက်ပြောင်းစိတ်ရောက်ပြောင်းအကုန်ပြောင်းရမှာမို့လားအခုရုပ်လည်းမပြောင်းစိတ်လည်းမပြောင်းပုံစံလည်းမပြောင်းဘုံနေမြဲကြနေနေပဲဝိဇ္ဇာတန်ကြီးပဲစကောင်တောက်ကောင်အောင်တော့နေလို့တော့ဘာတရားမှမရဘူးဘာတရားမှမတို့တတ်ဘူးဗျာဒါလေးလည်းသိဖို့မှန်လားဗျာအဲ့လိုမဟုတ်ပါဘဲနဲ့ဘာလို့ကြမလဲတရားအလုပ်ကိုပွားများထုတ်ရမယ်စัจ ခိုင်းရင်လေးကိုကြာကြာနာနာထိုင်စင်းရင်လေးကိုကြာကြာနာနာရှာဒါတောင်ချွတ်တို့တရားမစစ်သေးဘူးနော်လူတွေကဘာပြောမှန်းမဲမဲမဲ့လို့ကြောင့်တရားဆက်လာတန်ခါတရားရောမေးတယ်နောက်တော့တရားမစစ်တာတောင်မှမနေပြောင်းထားနေရတာတရားသာစစ်ကြည့်သမ်းပါရှိအောင်မလားတရားရှောက်ရမှာကြောက်တာနေတဲ့ကိုဘာလို့တို့ပြီးမှာအဲ့ဒါစိတ်ချအဲ့ဒါစိတ်ချအမှန်တရားစစ်ရင်တော့ဘူကောင်းတယ် နာတရားနဲ့စစ်တရားမတူဘူးနော်နာတကအသည့်ဘုဒ္ဓတလောက်ဖရရတော့စစ်တဲ့တရားကကြမှာမှတ်တာတွေလွဲနေရင်တဲ့ပေးဖို့ဘာလို့ပေးဖို့တော့မှတ်နေတာလေးတွေလွဲရင်တဲ့ပေးဖို့တပည့်တော်ဖောင်းနေပေးနေမှတ်ပါလေဗျာဒုံနာကျင်နာကိတ္တာခေရမှတ်ပါလေဗျာရရရနာမှတ်ပါလေဗျာပူရာအိဒါမှတ်ပါလေဗျာတောင်းနာတင်းနာမှတ်ပါလေဗျာဒေလောက်လောက်ကလေးနဲ့တဲ့ဒုံနာကျင်နာကိတ္တာခေရရရရနာပူရာအိဒါတောင်းနာတင်းနာပြောတ
ဒီကနေ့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 
ပြီးဘူးလို့လောက်ဘူးလေရှင်ဘုရားနေရာကျေလာဖုရားတပည့်တို့မျိုးတဲ့ဖြင့်ပြီးလာမယ်ဖုရားဒါတော့ပဲပြောနေကြတာပြီးဘူးပဲစဉ်းစားတာအဲ့ဒီမပြီးရအောင်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့နှုတ်ကပတ်တွေရုပ်ဖတ်တဲ့တဲ့ပြီးတော့တို့တာစီမယ်ကာကွယ်မယ်ဆိုတာကြမဝေးဘူးတော့ငါလောက်ရှိပြီအဲ့ဒီအပေါင်ကြီးကနော်နားကြီးကကြားနေတဲ့ထအားပြီးတော့ဂလန်ကလေးပေါ့ကြက်ကလေးချေးရမယ်ဆိုတဲ
ပျက်စီးမှာပေါ့တာဝန်မှာမသိကြတာဝန်မသိတော့တာဝန်မရှိတာဝန်မရှိတော့မတို့တတ်ဘူးတန်ဖို့သိမှာတန်ဖို့ရှိတာဖွင့်မိဟေးဆိုကြတဲ့ကကိုတာဝန်ကအပေါက်ဖွင့်ရင်ဘောက်ကျိတ်ချေရမယ်အလို့ဆိုတာသိရမှာလားမသိရမှာလားဒါတွေကစလိုက်ပြောနေလို့ကတော့သိဟမ်းမကြဘူးနဲ့တူတယ်နော်ဟမ်အမကြဘူးနဲ့တူတယ်ဒီလုပ်ကလေးတွေကကိုလိုအောင်အပေါက်ပွင့်ပြီဆိုကြတာဘောက်ချက်ကလေးတွေရှိရင်ချိန်မရှိရင်ဓမ္မယုံမှုကိုပြောဓမ္မယုံမှုဘောက်ချက်မရှိဘူးဘောက်ချက်တက်ရမယ်ဓမ္မယုံမှုဘောက်ချက်တက်ရမှာလားမတက်ရမှာလားအရင်တော့ကဓမ္မယုံမှာပတ်သက်ဆက်ဆက်တဲ့ပစ္စည်းတွေလို့ရင်ဘယ်သူဝယ်ရဘုံကြီးဝယ်ရလားဓမ္မယုံမှုဝယ်ရလားဘာဖြစ်လို့ဓမ္မယုံမှုဝယ်ရတာလဲဓမ္မယုံရဲ့အလုပ်တွေလုပ်လို့ဓမ္မယုံကိုယ်တော်တွေကိုအခုစွန်းစားမခေါ်ဘူးလားစွန်းစားခေါ်တယ်ခဏဘယ်လောက်ရကနေတည်းတည်းမနေ့ကဘယ်လောက်ရကဲစွန်းစားလိုက်တဲ့နေ့တွေကဘုန်းကြီးက3ဘွဲ့လိုက်တယ်ဘယ်လောက်ရဟမ်3တော့မကုန်ဘူးရဘူးလားရပါဗျာအေးရတာလေးတွေကဘာလို့ဖို့တော့ဘောက်ချက်ကလေးပြုတ်နေဘောက်ချက်ကလေးတက်ဘောက်ချက်တစ်ချောင်းကတသိမ်းပေးရလားမလုပ်ရမလားလုပ်ရမလားမီးသီးလေးပြည့်နေမီးသီးလေးပြင်ရမလားမပြင်ရမလားအေးအဲ့ဒါလက်တိဖို့နော်ပြောမှသိတဲ့ပုံကိုယ်တွေကိုပြောကိုပြောမှရမှာ။ဒါပြင်းလို့ဆက်သမားတွေဆက်ကင်တဲ့ပုံကိုယ်တွေစွန်းစားကွန်းစားခေါ်တာတော့ဒါလေးလည်းသိရမှာ။ဆက်တွေပြက်နေရင်ပြင်ဖို့တို့ကျန်တဲ့ចောင်းတွေကပြန်နာမမေးနဲ့မိုးရီမေးမယ်။တန်ခါတွေစွန်းစားလိုက်ပြီဆိုရင်အဲ့တန်ခါတွေအဲ့ပတ်စံရလား။အစူယူလာတော့ဆရာတော့အဲ့ရတာတို့ចောင်းကတန်ခါတွေစွန်းစားခေါ်ရင်ဘုန်းကြီးယူလား။မယူတဲ့အပြင်ဘုန်းကြီးရှိတဲ့ပစ္စည်းတောင်ခွဲပေးတာမို့လားသဘောပေါက်လားကျန်နေเจ้าနေမှာအဲ့လိုစိုးစားကွန်းစားခွင်ရလာကိုပိုင်မရဘူးအဲ့ဒါလေးတွေသဘောပေါက်ဒါမန်းလေးရန်ကုန်ဆိုရင်เจ้าတိုင်းเจ้าတိုင်းမရဘူးတော်တော်များများနော်တယောက်တည်းပဲစားကြတာဥစဉ်အားသိပ်မကြိုက်ဘူးသိလားဘုန်းကြီးတွေလည်းအပြစ်မပြောပါဘူးကိုမကြိုက်ကိုမကြိုက်တာကိုမကြိုက်တာကိုရှိတဲ့တန်ခါလေးတွေပေးရမှာလေ
အခုလည်းဘုံဘုံကဒီမှာဝါဆိုသင်ကပြန်ကအောင်မဟုတ်ပါဘူးအကြောင်းရေးတတ်ချာရက်ကလေးတတ်မှတ်ပြီးတော့ဘုံဘုံနဲ့မေတော်ကြီးနဲ့နော်ဒီမှာညီလိုနောင်တော်တွေဦးဇင်းတို့အကိုတွေညီကိုမောင်နှမတွေအကြောင်းရေးတတ်ချလေးနဲ့ဝါဆိုသင်ကကအခုမြတ်ရဏအကြောင်းကြီးကောင်းသွားပြီလားဟမ်မြတ်ရဏအကြောင်းကြီးကောင်းသွားပြီလားအဲ့ဒါပြင်းရင်တလန်ကြောင်းအမသေးတာဗျပတ်စံကလှူပြီးသားပတ်စံကရှိပြီးသားလှူပြီးသားနော်ပြအောင်မပြင်တာဗျာအလို့သမားတွေကမပြင်တာလားဘုံညာပြင်မသွားတာလားတော့မသိဘူးမပြင်တာကြောင်းမှာဒေါ်မြတ်ကြီးကပြင်းရင်တန်းလန်းဘာလို့ဝါသေဝါတာလူခဲ့သလားမလူခဲ့သလားအလို့သမားတွေကအဲပြအောင်စင်ပေးမလားမစင်ပေးတာလားဘုံမလည်းမသိလိုက်အခုတော့အဲ့ဒါဘုံမရဲ့တာဝန်ဆိုတော့ဘုံမကကြောင်းနေပြင်တာပေါ့ကြောင်းနေပြင်တာပေါ့အခုအဲ့ကြောင်းပြင်ပြီးပြီပြန်ပြီးရင်ဆိုဟိုဘက်နောက်ဘက်ကကြောင်းပြလေးတစ်ကြောင်းပဲကြံတော့တာနော်ကြောင်းပြလေးတစ်ကြောင်းကြံတော့တာအဲ့ဒါပြီးရင်ဘုံဘုံကတော့ဟိုအစင်ငယ်မှာငယ်စင်တောင်ကြီးကိုရင်လေးတို့ကနေခဲ့တဲ့စွမ်းစားကြောင်းလေးတွားကြည့်တော့ပြက်အဲ့ကြောင်းလေးပြင်ခဲ့ဖို့တော့အခုလျှောက်ထားတယ်ပြီးတော့လာပြင်ပေးပါမယ်ဖေဟာစီသုတ်တာနဲ့ပယံကဏ္ဍနဲ့ဒီလိုလာလုတ်ပေးပါမယ်ဖေဟာလို့တော့လျှောက်ခဲ့တယ်တက်တာလေးတွေမြင်ရင်ပြင်ရမှာဘာလို့ကြမလဲဆိုရင်လုတ်တက်လုတ်ထိုက်တာအကုန်လုတ်ရမှာဘာတဲ့တို့များလုတ်တင်လုတ်ထိုက်တာအကုန်လုတ်ခုဘုံဘုံစင်ကာပူသွားတော့လဲစင်ကာပူမှာလုတ်တင်လုတ်ထိုက်တာအကုန်လုတ်ခဲ့တယ်လေနော်ဝါဆိုလာပြီကျော်တရနေ့ကမနေ့ပိုင်းကြောင်းမှာဝါဆိုသွားတယ်တရနေ့ကဝါဆိုသွားတော့နေ့ရက်နေ့ရန်ကုန်ရောက်တယ်နေ့ရက်နေ့ကျတော့အတရနေ့ရန်ကုန်ရောက်ပြီနေ့ရက်နေ့စင်ကာပူသွားတယ်3 4 5 6နော်ပြန်ရောက်တယ်9ရက်နေ့ဒီပြန်ရောက်တယ်29ရက်နေ့တပတ်အတွင်းပြန်ရောက်တယ်ဝါတွင်းကာလပေါ့အဲ့ဒီမှာစင်ကာပူမှာလူတဲ့လူတိုက်တဲ့နေရာတွေလူခဲ့တဲ့တရားဟောတဲ့ဟောတိုက်တာတွေဟောခဲ့တယ်ဒါကိုအလုပ်ကိုလုပ်တာလေဘာလို့ကြမလဲဆိုတော့ဘုန်းကြီးအလုပ်ကဘုန်းကြီးပဲလုပ်ရမှာမို့လားယောဂီအလုပ်ကသေနာတနာဝုကလေးတွေရောလုပ်ရမှာလားမလုပ်ရမှာအေးကိုပတ်ဝန်းကျင်ကိုအကြောင်းကိုတန်ရှင်းရမှာဗျာဒါလေးလည်းသဘောပေါက်ရမှာလားမပေါက်ရမှာလားဒါကြောင့်ခဏဟောပေးတဲ့တရားလေးကဘာလဲတော့ဘာလို့ကြမလဲဒါလေးတော့ပြီဒီတရားနော်ဘန်ပိတ်သွားမှာဆိုလို့ဘန်စာအုပ်တွေသွားပို့ထားခဲ့တယ်လမ်းလှူဖို့အတွက်ဟိုမောင်ငယ်တို့ကသိမ့်ပတ်စံလွှဲတာစာအုပ်ကအထုပ်အပင်အလုပ်တွေဘာမှမလုပ်ဘဲနဲ့ပြည့်ထတာနှစ်ပေါင်းကြာတော့စာအုပ်ကမရတော့အခုဘန်ထားခဲ့ခဏနေ3နိုင်မလို့ခင်လာယူပါဖရာဆိုတော့အဲ့ဒီခဏသွားရမှာနော်ခဏဟောပေးတဲ့တရားလေးကဘာလို့ကြမလဲကိုကိုကိုပဲမေးဘူးစုမှမမေးနဲ့အဘာလို့ရမလဲအဘာလို့တဲ့ဖုံးမောတော့ကိုလို့ရမယ်အလို့ကိုပလန်ကိုတည်တယ်လူမဲ့တက်မဲ့ပြိမဲ့ကမဲ့ဆုံးကျမဲ့ရိတ်တာတိုးတဲ့ရတိုးတဲ့ကြောင့်ကြီးပွားရကြီးပွားကြောင့်အလုပ်တွေလုပ်မယ်မရင်လားဗျသေရင်တော့ကိုတော့ဘာမှမပါဘူးသမိုင်းကောင်းကြံဖို့တော့လိုတယ်ချမ်းမြောင်စီရိတ်တာမှာဥဒေသနီရတို့လက်ထက်ကွာဘာမှမတိုးတက်ဘူးဘာမှမအောင်မြင်ဘူးပြောရရှိလားမတိုးတက်ဘူးလားမအောင်မြင်ဘူးလားအောင်မြင်တယ်တရားစကားရောကြကြနနအခုမရှိဘူးလားရှိတယ်တချို့နေရာတွေကပြိတ္တဲ့တရားစကားနာအကြောင်းပြထားတာဗျာမှန်လားဗျာဒီလိုလူတောင်မရှိဘူးဒါကျွတ်တို့ကံကောင်းလို့ရှိနေတာသဘောပေါက်လားဟောတဲ့ပေါ်ပြောတဲ့ဘုန်းကြီးလည်းရှိတယ်ရှုတဲ့မှတ်တဲ့ပုဂ္ဂိုလ်လည်းရှိတယ်နာတဲ့ပုဂ္ဂိုလ်လည်းရှိတယ်ဆိုဒီဟိတာတွတ်တက်တာပဲလေဟိတာယောဂီတို့ရှိပြီးဟောတဲ့ပြောတဲ့လူမရှိရင်လည်းဟန်မကြဟောတဲ့ပြောတဲ့ဘုန်းကြီးရှိပြီးတော့အာထုတ်တဲ့ပုဂ္ဂိုလ်မရှိရင်လည်းဟန်မကြဟောတဲ့ပြောတဲ့ပုဂ္ဂိုလ်လည်းရှိတယ်ဆုံးကကွန်းကမရှိဘူးဆိုရင်လည်းဟန်မကြဘူးဒါကြောင့်အဖက်ဖက်ကပြည်စုံအောင်တော့စူးစမ်းရမှာလားမစူးစမ်းရမှာလားဒါကြောင့်ယနေ့ယခုဟောနာကြီးညိုကြရတဲ့ဘာလို့ကြမလဲအမြရတဲ့တရားဒေသနာတော်မြတ်ကိုဟောကြနာကြကြီးညိုကြကုန်တော့အလုံးစုံတရားနာပရိသတ်ပေါင်းတော်ကောင်းတို့သည်သိသိသိတိုင်းတည်းသိနိုင်ကြပါစေမသိမတိုင်းတည်းမနိုင်ကြပါစေဆောင်းသိဆောင်းလိုက်တာတွေဆောင်းနိုင်ကြပါစေရှောင်းသိရှောင်းတိုင်းတာတွေရှောင်းနိုင်ကြပါစေဆိုပြီးသံဃာလားမိမိတို့မျောမှန်းကြဖြစ်တော်ပန်းတိုင်းစီတို့လွယ်ကူသောအချင်းလင်းလင်းသောတင်းညာတို့ဖြင့်နိဗ္ဗာန်ကိုလင်းလင်းမြန်မြန်ကြီးမျက်မှောက်ပြုလွယ်နိုင်ကြပါစေကုန်တည Yeah.
ရှင်ကျမ်းမှာဘေးရန်ကွာလူရဆန္ဒပြေဝကြပါစေအစာဝအနာကင်းဖျားရှင်ကြပါစေ